ကျွန်တော်နာမည်ကတော့ကျွန်တော်နာမည်ကတော့ Tropia ဒါပေမဲ့ I am Gojo or Go ပေါ့ဗျာဆိုဂျာမနီတွေလည်းစော့တယ်ကျွန်တော်တင်ဖြစ်တဲ့ဗီဒီယိုလည်းရှိတယ်ဗျာအများကြီးဆိုတော့တပ်ရခုတ်ပါတော့ကျွန်တော်ဒီ Welcome to Voila episode 1ကဒီလိုပါညာကျွန်တော်တပ်ဖြစ်ကျွန်တော်ရေးပေးထားတယ်ဗျာကျွန်တော်မပတ်ရှိခဏနေကျွန်တော်ပြောင်းလိုက်အောင်မယ်ပေါ့ဟုတ်လားရွာလေးပြောင်းလိုက်အောင်ရွာဟောဒီရွာကြောင်းမယ်ပေါ့ဗျာကလပ်စစ်ပေါ့ဗျာအဲ့လာပြက်ချင်ရတယ်ကွက်ထီတွေတော်ပြလိုက်တော့ဦးတော့အေးရတော့ပေါ့တော်တော်လေးခတ်ပါဒါမဲ့ဟတ်တဲ့တော့ဟတ် Minecraft ဟတ်ကအဲ့ဘက်တီတော့မအောင်နော်တကြမ်းတော့ရောတော့ပြည့်စိတ်လို့နေတော့ပြေလို့လည်းမရဘူးဗျာပြောပါဘက်လဲရှိရလေကျွန်တော် credit တွေပဲခွက်ပါလေကျွန်တော် credit တွေပဲတတခုရပါလေ credit တွေပဲခွက်ပါလေပြီးရင်credit တွေပဲချပါလေကျွန်တော်လေးပေးတယ်လို့ပါကျွန်တော်လင်းပေးပါလေဟုတ်ပါကျေးဇူးပြုတိတ်ခတ်ပေးပါခင်ဗျာဓာတ်ဖန်တီးမယ်ဓာတ်ရဲ့ကျွန်တော်ပတ်စံကြည့်ရအတွင်းလည်းမရှိပေါ့ဘူးဗဒါအပန်းချရပေါ့ task mode မို့ဒီချေပြီးကျွန်တော်ဆိုကျွန်တော်လည်းမသိဘူး task mode လို့ပြောဒီမဲ့တော့ရှင်းမယ်ဖြစ်တယ်တော်လည်းပေါ်နေအတက်ဘလူးပြပါလေဟောပါရွာလို့ပါလို့တဲ့တွေ့ကဲတခုတော့ရုပ်ငါတောက်လာဟာရဘာဖြစ်နေပြီလဲလို့ပြေးသွားတာလားဟာပြေးသွားလားတော်ဒီအဲ့ဒီဒီကိုဟဲ့ဒီကဒါမှမဟုတ်ဓာတ်စစ်ရေးဖြစ်သွားကြဟဲ့ဟိုဘာတာကြီးလဲမသိဘူးသွားကြည့်အောင်ရွာလာဘာတာကြီးလဲမသိဘူးတော့မှာချောပပြဆိုတဲ့ကောင်လည်းမရှိပါဘူးအဲ့လာပြောမှလို့နေသူကအတန်းနဲ့ပြောနေပေါ့ကွာကျွန်တော်အကောက်အေးရဒီနော်တော့သွားပြီအေးရဆိုရင်ဘာလို့ရတော့မလဲလို့မလေးဘာလို့ဖြစ်ကုန်ပြီလဲလို့ငါတော့ထင်တော့ဟိုဘာအစာတွေ့ပြီအစာတွေ့ပြီပါတီပင်လို့ဗျာပါတီစားမယ်ဆိုကြအဲ့ဒါအဗန်ချာမုန်းကြောက်ပါတီလို့ကူစားမယ်ဒါမှမဟုတ်ဆိုကြောတိုင်တက်ပြီပဲပန်းတီရမှုတွေတော့တို့တော့ဘောင်းလေးရဘောင်းလေးဟာလည်းမသိဘူးအေးဘာဖြစ်တာဒီမှာတဲရှိอ่ะတော့စားရင်တော့တဲလို့ထင်တာတော့အဲ့လောက်ပါပဲတော့မနှက်ဖြန်မတွေ့ပါ